အားလုံးပဲမင်္ဂလာပါဘောမြတ်မာ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တက်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဘောလုံးပြည်သက်တွေကြားထဲမှာနေမာလက်သက်ဆိုပြီးတော့နာမည်ကြီးနေတဲ့ဂါဘရီယယ်ဘာရွန်အကြောင်းပဲဖြစ်ပါတယ်ဂါဘရီယယ်ဘာရွန်ဟာဘရာဇီးထိပ်သီးကလပ်ဖဲမီယက်စ်အသင်းမှာစော်ကစားနေတဲ့လူငယ်ဘောလုံးကစားသမားလေးပဲဖြစ်ပါတယ်ဂါဘရီယယ်ဘာရွန်ကို2002ခုနှစ်မှာမွေးဖွားခဲ့တာဖြစ်တဲ့အတွက်လက်ရှိအချိန်မှာဆိုရင်တော့အသက်18နှစ်အရွယ်ကိုရောက်ရှိနေပြီဖြစ်ပါတယ်ဂါဘရီယယ်ဘာရွန်ဟာသူ့ရဲ့လူငယ်ဘောလုံးသမားဘဝကိုတော့စန်တာခရုစ်အသင်းနဲ့စတင်ခဲ့ပေမဲ့2019ခုနှစ်မှာဘရာဇီးထိပ်သီးကလပ်ဖဲမီယက်စ်အသင်းကခေါ်ယူခဲ့တာပါဘောလုံးပွဲတွေကိုအွန်လိုင်းကနေစမတ်ဖုန်းနဲ့ရှိနေစတိုင်ကြကြလောင်းနေပါလားဒါကမှလုံးဝရှိသမျှဘောလုံးပွဲမျိုးစုံနဲ့ကာစီနိုပွဲတွေကိုလိုက်ရိုက်လိုက်ကစားခြင်းလို့စိတ်ချရတဲ့အေဂျင်ကိုလိုက်ရှာနေပါလားမြန်မာထော်ဖယ်ဆေးဘက်နဲ့မိတ်ဆက်ပေးပါသည်24နှစ်လုံးပိတ်ရမရှိကျွမ်းကျင်ဝန်ထမ်းတွေနဲ့အကောင်းဆုံးငွေသွင်းငွေထုတ်ဝန်ဆောင်မှုတွေကိုအကျဉ်းအကန့်အသတ်ရှိဆောင်ရွက်ပေးနေပါတယ်။ဒါကြောင့်မြန်မာ Travel 7 Facebook Page ကို Like and Share လုပ်ထားပြီးလူကြီးမင်းတို့သိလို့တမျှကိုဖုန်းခေါ်ဆိုနိုင်သလို Viber ကနေတင်လဲစုံစမ်းပေးမြန်နိုင်ပါပြီ။အဲဒီနောက်မှာတော့ Baro ဟာ Famous အသင်းနဲ့အတူ Brazil League လူငယ်ဘောလုံးသမားတွေကြားထဲမှာကိုယ်သွင်းတော့အကောင်းဆုံးကစားသမားဖြစ်ရပ်တည်လာနိုင်ခဲ့ပါတယ်။ Gabriel Baro ဟာအသက်ငယ်ရွယ်သေးပေမဲ့လည်းထက်မြက်ဒီကြိမ်နဲ့ခြေစွမ်းကောင်းတဲ့ကြောင့် Famous အသင်းမှာပွဲထွက်ခွင့်တနေရာကိုရရှိနေပြီဖြစ်ပါတယ်။ဘောလုံးပညာပိုင်းကိုထောက်ရှုကြည့်ရမယ်ဆိုရင်လေဂါဘရီယယ်ဘာရွန်ဟာဘရာဇီးစတာနေမာလိုမျိုးဘောလုံးစကေးကောင်းမွန်ပြီးတိုင်မက်အသင်းရဲ့နောက်တန်းကိုလှလှမြန်မြန်ထိုးဖောက်ကျော်ဖြတ်နိုင်စွမ်းရှိသူတစ်ယောက်ဖြစ်ပါတယ်။ညတောင်ပံတိုက်စင်မှုနေရာဟာသူ့အတွက်အကောင်းဆုံးစော်ပေါ်သွားနိုင်တဲ့နေရာဖြစ်ပြီးတော့လိုအပ်လာမယ်ဆိုရင်လေဘဲတောင်ပံမှာလည်းဝင်ရောက်ကစားနိုင်သူဖြစ်ပါတယ်။အဆုံးသက်ပိုင်းနေကောင်းမွန်သလိုအကွက်မြင်တဲ့ပေးပွန်းမှုတွေကိုပြုလုပ်နိုင်တဲ့သူကိုတော့ဥရောပအသင်းကြီးတွေကစောင့်ကြည့်နေကြတယ်ဆိုတော့ဟာအထူးဆန်းတော့မဟုတ်ပါဘူးလိုအားနှုန်းကောင်းကောင်းနဲ့တတုံတိုက်တိုက်ဆော့ကစားတက်တဲ့ဂါဘရီယယ်ဘာရွန်ဟာအရက်၅ပေနဲ့ကိုလမရှိပြီးကြန့်ခိုင်မှုအားကောင်းတဲ့လူငယ်ကစားသမားတယောက်ပဲဖြစ်ပါတယ်ဂါဘရီယယ်ဘာရွန်ဟာအသက်18နှစ်အရွယ်သာရှိနေသေးပေမဲ့လည်းဖဲမီယက်စ်အသင်းနဲ့အတူပြိုင်ပွဲစုံပေါင်း36ပွဲပါဝင်ကစားပေးထားပြီး17ဂိုးသွင်းယူထားနိုင်ခဲ့တဲ့ဂိုးဖန်တီးမှုတွေအပြင်၁၆ကိုသွင်းယူထားပြီးတော့ဂိုးဖန်တီးမှုတွေကတော့၅ချိန်တန်းတန်းရရှိထားပါတယ်။ဒါပြင်ဂါဘရီယယ်ဘာရွန်ဟာ2019ခုနှစ်ကကျင်းပခဲ့တဲ့အသက်18နှစ်အောက်ကမ္ဘာဖလားပြိုင်ပွဲမှာလည်းဘရာဇီး U70 အသင်းအတွက်ရွေးချယ်ခြင်းခံခဲ့ရပါတယ်။ဘာရွန်ပါဝင်တဲ့ဘရာဇီး U70 အသင်းဟာဆိုရင်တော့အဆိုပါလူငယ်ကမ္ဘာဖလားကိုသိမ်းပတ်ရရှိနိုင်ခဲ့ပြီးဂါဘရီယယ်ဘာရွန်ကိုယ်တိုင်ဟာလည်းပြိုင်ပွဲအကောင်းဆုံးလူငယ်ကစားသမားဆုကိုစက္ကူထားနိုင်ခဲ့ပါတယ်။ဒါကြောင့်မလို့ဂါဘရီယယ်ဘာရွန်ဆိုတဲ့ဒီလူငယ်ဘောလုံးသမားလေးကိုတော့ဘရာဇီးနိုင်ငံမှာနေမာလက်သစ်ဆိုပြီးတော့တင်စားခေါ်ဝင်နေကြတာဖြစ်ပြီးနေမာခေတ်အလွန်မှာဘရာဇီးလယ်ရွေးစင်အသင်းကိုဦးဆောင်ပေးမဲ့ကစားသမားဖြစ်မျှော်လင့်နေကြတာလည်းဖြစ်ပါတယ်။ဂါဘရီယယ်ဘာရွန်ရဲ့ငယ်ဘဝညီမချက်ဟာဘရာဇီးစတာနေမာရဲ့အသင်းဟောင်းဖြစ်တဲ့ဘာစီလိုနာအသင်းမှာတွားရောက်ကစားဖို့အတွက်ပဲဖြစ်ပါတယ်။ဘာစီလိုနာအသင်းဟာဘာရွန်ကိုခေါ်ယူဖို့စိတ်ဝင်စားပေမဲ့လက်ရှိဘဏ္ဍာရေးအကျပ်တဲကြောင့်မလို့ကစားသမားအသစ်တွေကိုခေါ်ယူဖို့ခက်ခဲနေပြီးတော့ဘာရွန်ကိုဘာစီလိုနာဝတ်စုံနဲ့မြင်တွေ့ရဖို့ဆိုတော့ဟာလည်းမဖြစ်နိုင်သလောက်ပါပဲ။ဂါဘရီယယ်ဘာရွန်ကိုခေါ်ယူဖို့အတွက်ဘာစီလိုနာအသင်းပြင်တခြားဥရောပအသင်းစီတွေဖြစ်တဲ့ Manchester United, Man City နဲ့ Jupiter အသင်းတို့ကလည်းစိတ်ဝင်တစားနဲ့စောင့်ကြည့်နေကြတယ်လို့သိရပါတယ်။ဒီထဲမှာမှပရီးမီးယားလိဂ်အင်အားကြီးကလပ်တစ်ခုဖြစ်တဲ့ Manchester United အသင်းကတော့မြို့ကန်ပြိုင်ဘက် Man City အသင်းထက်ကြိုတင်လက်ဦးမှုရယူပြီးတော့အပိသက်ခေါ်ယူနိုင်မှုကြိုးပမ်းနေရလို့လည်းသိရပါတယ်။ Casper Market ရဲ့တွက်ချက်မှုအရဘာရွန်ရဲ့အစည်းအကွက်တန်ကြေးကတော့ Euro 25သန်းပဲဖြစ်ပါတယ်။ဒါပြင်ဘာရွန်ဟာ Famous အသင်းနဲ့အတူ2025ခုနှစ်အထိစာချုပ်ထုတ်ဆိုထားခဲ့ပြီးတော့စာချုပ်ဖြတ်သိမ်းချေကတော့ပေါင်တန်း90ကျော်တယ်လို့သိရပါတယ်။ဒါပေမဲ့လည်း Famous အသင်းကတော့ Gabriel Baron ကို Euro တန်း20ခန့်ရရှိမယ်ဆိုရင်ရောင်းချသွားမယ်လို့ပြောထားပါတယ်။ဒီပမာဏဟာငွေကြေးအင်အားတောင်းတဲ့ဥရောပအသင်းကြီးအတွက်မပြောပါလို့တဲ့ပမာဏသာဖြစ်တာကြောင့်အမှန်တကယ်ခေါ်ယူသွားမလားဆိုတာကတော့စောင့်ကြည့်ကြင်စရာကောင်းလို့နေပါတယ်။ဒါကြောင့်မလို့ဒီနေ့မှလက်သက်ဆိုတဲ့ဒီလူငယ်ဘောလုံးကစားသမားလေးဟာသတင်းတွေထွက်နေသလိုမျိုးပဲ Manchester United ကိုပဲရောက်ရှိလာမလား။ဒါမှမဟုတ်တခြားဥရောပအသင်းတွေတင်းကပဲဂျာဖြတ်ခေါ်ယူသွားမလားဆိုတာကလည်းဘောလုံးပြည်သက်တွေအားလုံးစောင့်ကြည့်သွားရမှာပဲဖြစ်ပါတယ်။